အားလုံးမိတ်ဆွေများအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လည်ဆုံတွေ့ရတဲ့အတွက်ဖခင်ယေရှုတော်ထူးဝဲချီးမွမ်းနေအားလုံးမိတ်ကျမ်းမာနေကောင်းလေးရှိလိမ့်မယ်လို့ကျွန်မထူးဝဲယုံကြည်တယ်ဖခင်ကဟာကျွန်မတို့ပုံမှာတိတ်ကိုကောင်းမြတ်တဲ့ဖခင်ဖြစ်တယ်ကျွန်မတတ်တာတွေမှာအခုရက်30ဖခင်ကျွန်မရဲ့တတ်တာတွေမှာအမှုပြုခဲ့တဲ့နေရာတွေတသက်ခံဝင်ငှားတဲ့အခါမှာကိုယ်တိုင်လည်းအယံမဲ့
ကျမတို့အားလုံးကိုချစ်တယ်ကျမတို့ရဲ့အသက်တာသူ့ရဲ့ရည်ရွယ်ချက်နဲ့ကျမတို့ကိုပို့ဆောင်နေတယ်ဒါပေမဲ့အရေးကြီးတဲ့အရာကျမတို့ကသူ့ပို့ဆောင်နေလမ်းခီးမှာသူ့ရဲ့အလိုကိုဝန်ခံပြီးလိုက်တတ်ဖို့တိတ်ကိုအရေးကြီးတယ်ကျမတို့ဘုရားလုပ်တဲ့အရာတွေကိုညှင်းဆန်နေမယ်ဆိုရင်ကျမတို့ဘက်ကနေဘုရားခင်ရဲ့အလိုတော်အစဘုရားနှစ်သက်တဲ့အသက်တာမှာအသက်ရှင်ရမယ်ဆိုကိုကြိုက်တဲ့
ကိုယ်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 
jemaah atau darima kurang ye atau daye lifestyle ini nih jemaah disaut deh, nukup bet opsi deh, tang body itu nalu khobar deh. Mingla tiar lalu le kore, ingli lu seno BAT julu khobar deh. BAT julu pure time attitude nih patah deh yari nyai pure. Nangan no ye lifestyle nih, kongin nangan ye. Nangan noma ni time duri ha, belum yuta ta shidale sura jangu Yesu wenglang kere ya apsere. Rujma dia lewo, bajang tizi chenle sura, lucuria. Kangin nangan ye, kangji uro mijima kansa chene. Tapi kurangaro kangin nangan dah tiaw ke tu atas semu sanam si. Rujma rie sen senalung piang le ma be piang kangji pelu ya ma pide sura nale zi chenlo pide. Rujdu rujma le tu lila ya. Shima dekru men kangin ngah angi toma. Sabiro, cuma ni itu pajia. Senilau ni cahdo dulu di Mingla Shijai. Acau muka, kangen nangan nadi. Tho dulu I nangan pi. Er, Yesua di BAD juta kuloma, kangen nangan nadi. Tho dulu I nangan pi. Kangen nangan noha, berdua amui kaya mle. Kangen nangan nadi, sabiro amyera ma. The Kingdom of God, the Kingdom of God, sabiro. Acin cing Yesu tonglong ni so, cuma ni ya. Ero, payah ye nangan lo ha, belum yo luri ye nangan piatale. Sore jangan wo di tiaro ma, sihku bo no. Di tiaro sihku ma cuma ru nyiara piate. Ero pertama uzong atada karo, belum atada le. Senalong nengchare atada, jom mau nengchare atada. Ero kongin nangan lari ha, belum yo atada si dale sro. Nengchare, senalong si de duri piate. Inggris lo sone dilupiore. Blessed are the poor in the spirit. Tani apa biar mesu? Wenye iya mas senyere duri ga mingla shire. Wenye iya mas senyere duri ha. Kau ni nanganu amui kaya me tau duri nangan pide. Kau ni nangan ha belum yodo duri nangale amyera ma wenye iya mas senyere duri nangan pide. Ha dar gerano an oziai no. Kau ni nengah mata ni cuma ruh yau tuan, cuma ruh awun ni ama senyap ni mele, la. Ha dah soye, lumayan ni ayo orang amat tuan cuma ulu senam ye lumayan sih le. Nampun ni ama senyap le, zaman ni kau ni lagi kalau bocor awan ni ama hobula. Dia ga Yesus tolong tarik sekarang. Poor in spirit so, awun ni ama ni le ama sangat ni le, si awun ni mupio jenah. Eru cuma ru dulu mew memanai senye mui tini amu memanai sal ngau mutsi ni de wenye memiama sal dia mesir ka luar bahpi le salau ni li hodem mala eri lu mew piojana eru cuma ru ka wenye iya ma senye bolur wenye iya ma ane salau ni bolur tni kau ni yau doai kau ni nanya ma luri ham ni le ma piau salau ni ma. Payaan yang pertama biro, mereka mah poti cene nalom dah risi. Payaan kengu popiro mienjane nalom dah. Payaan kengu popiro nikat cene nalom dah. Payaan kengu popiro jeni cene nalom dah. Mereka mah tu kau kuere tada. Mereka mah tu kangji pere tada. Tu sewenzare. Ayah alam yang bahuat ane mah payaan epsilam. Cuma ruam mienji mah tu cene kah. Tu kangen nangen kedo mienji mah cuma relax time ti sapu lure. Eri kama.
Yeshua ပြောတယ်။နှိမ်ချတဲ့စိတ်နှလုံးကိုတည်ဆောက်ပါ။ A poor in spirit ဟာနှိမ်ချခြင်းဖြစ်တယ်။ဘာကြောင့်ကျွန်မပြောနိုင်တယ်လဲ။သင်အမာနာကြီးနေတယ်ဆိုခရဲဝါ။သင်မဆာငတ်လို့ဖြစ်တယ်။လူချို့တွေကအသက်တာမှာမာနာတွေနေပြည့်နေ။လူချို့တွေကအသက်တာထဲမှာကိုကိုကိုငါအားလုံးတည်သွားပြီ။ငါဖះရနဲ့ပတ်သက်ပြီးငါအကုန်တည်သွားပြီ။ကျန်းစာငါဖတ်ရင်တော့မဘာမှခွန်အားမရတော့။ကျန်းစာအားလုံးကနားလေသွားပြီ။ဘသူတရားဟုတ်ဟုတ်ငါနားထောင်စရာမလိုတော့ဘူးဆိုတော့ပုံစံမျိုးနဲ့အသက်ရှင်အဲ့ဒါဘာလဲဆိုမာနဖြစ်တယ်မာနရှိတဲ့လူကအမဖြစ်တော့ဘူးလေမဆာငတ်တော့ဘူးအကျွန်မတို့တက်တာမှာသတိထားဖို့လိုတယ်ဖះနဲ့ပတ်သက်တဲ့အရာတွေကျွန်မတို့မဆာငတ်ဘူးဆိုတာသဘောကငါဖះကိုမလိုတော့ဘူးလို့ပြောနေရတယ်အတူတူပဲဖြစ်တယ်ဖះမပါလဲငါအဆင်ပြေနေပြီပဲငါပျော်တယ်ငါသွားလာလို့ရနေတယ်အဲ့ဒါဟာမာနဖြစ်တယ်ဖះကိုမဆာငတ်တဲ့အသက်တာdangerous zone ထဲမှာအသက်ရှင်နေခြင်းပဲအဲ့ကျွန်မတို့ကိုယ့်ရဲ့သက်တာအမြဲတမ်းမှာစာငတ်တက်ဖို့ရန်အတွက် train ရမယ်ကျွန်မရဲ့စူတောင်းအရာဖြစ်တယ်ကိုရောကျွန်မရဲ့နှလုံးသားကိုအမြဲတမ်းမှာကိုရောအတွက်လောင်စေပါကျွန်မဖရားကိုဖရားရဲ့နောက်ကိုလိုက်ပြီးတော့ဖရားနဲ့ပတ်သက်ပြီးမစာငတ်တော့မှကျွန်မအယံကြောက်တယ်ကျွန်မကိုကျွန်မအမြဲတမ်းမှာပြေးဝသွားပြီလို့ထင်မှကျွန်မအယံကြောက်တယ်အဲ့တော့ကျွန်မအမြဲတမ်းနှိမ်ချဖို့ဆုံးဖြတ်တယ်။စာရိုင်းမင်းအများကြီးလိုသေးရဲ့။အမြဲတမ်းကျွန်မဘုရားပြောတယ်ကိုတော့ကျွန်မဘာမှမသိသေးဘူး။တကယ်လေးဟုတ်တယ်။ကျွန်မတို့နှစ်တွေဘလောက်ပဲကြာကြာဘုရားကိုကျွန်မတို့သိတယ်ဘလောက်ပဲပြောပြောဘုရားသခင်ကျွန်မတို့သိသမျှအားလုံးထပ်တာပြီးထူဆန်းနေအောင်။လာမယ့်ထာဝရကာလတိုင်အောင်နေ့ရက်တိုင်းနေ့ရက်တိုင်းမှာကျွန်မတို့မှာနေ့ရက်ဘုရားသခင်ပို့ပို့သိဖို့ရန်အတွက်အများကြီးရှိနေသေးတယ်။ဘုရားသခင်အဲ့ဒါလောက်ထိကြီးမားတယ်ဖေ။အဲ့ဒါလောက်ထိထူးဆန်းအံ့ဩဝေကောင်းတယ်ဘုရားသခင်ဖြစ်တယ်။ဟာလေလုယ။အဲ့တော့ကျွန်မတို့ဒီမြေကြီးမှာကျွန်မတို့ခဏတာ10နှစ်လောက်နှစ်20လောက်ခရစ်ယာန်ဖြစ်တာလေးနဲ့ဘုရားကအားလုံးသိသွားပြီငါမဆာငတ်တော့ဘူးဆိုရင်တော့ဒါဟာသိက္ခာအနေများတဲ့အရာပဲ။အဲ့ကျွန်မဆုံးဖြတ်တယ်ကိုရောအမြဲတမ်းမှကျွန်မစာလောင်မွတ်သိမ့်တဲ့အသက်တာနဲ့သွားမယ်။ကျွန်မဘာမှမသိသေးဘူး။ကျွန်မစင်ရဲတဲ့သူဖြစ်ပါတယ်ကိုကိုကိုနှိမ်ချရမယ်အာမင်ကိုကိုကိုဖခင်သခင်နဲ့ပတ်သက်ပြီးတော့ကလေးကဲ့သို့ဖြစ်ရမယ်သူငယ်ကဲ့သို့ခံယူရမယ်ဒီခါလေးမှာကျွန်မတို့ကြားပြီးသားတရားဟောချက်တွေကျွန်မတို့နားထောင်တယ်တကယ်တော့ကိုကတရားဟောဆရာလေသူဟောတဲ့အခါမှာကိုလက်ဓာတ်တွေတိပြီးသားအရာတွေချို့တွေရှိတယ်ဒါပေမဲ့ကျွန်မနှိမ်ချတယ်ကိုရောသူဟောတဲ့အရာနဲ့ကျမကိုရောတစုံတစ်ခုစကားပြောပါကျမကိုရောအတန်ကိုကြားချင်တယ်ကျမတရားဟောတဲ့အခါမှာအချို့သောတရားဟောချက်တွေကျမအလွတ်တောင်ရနေပြီအချို့သောအရာတွေကကျမပြောတတ်နေပြီကိုကပြောနေကြလူဖြစ်သွားပြီဖြစ်တဲ့အတွက်ဒါပေမဲ့ကျမပြောတယ်ဘုရားသခင်ကိုရောမပါလို့မရကိုရောကျမကိုမဘိတ်သိပ်ဘူးဆိုရင်ကိုရောကျမကိုရောမျက်မှောက်တော်နဲ့မထင်ရှားဘူးဆိုရင်ကျမမဟောရဲလူတွေကိုကျမပေးတဲ့အရာမပေးရဘူး။ဒါကြောင့်လဲဆိုတော့ကိုရောကပဲလူတွေကိုကောင်းကြီးဖြစ်စေရ။ကိုကိုနှိမ်ချရမယ်။ကောင်းကင်နိုင်ငံတော့အဲ့လိုလူတွေရဲ့နိုင်ငံဖြစ်တယ်။အာမင်။ကိုရဲ့အစွန်းစားပုံမှာမမိခိုးပါနဲ့။ကိုရဲ့အောင်မြင်ခြင်းတွေပုံမှာမမိခိုးပါနဲ့။ကိုရဲ့သက်ဆွမ်းနိုင်ခြင်းတွေပုံမှာမမိခိုးပါနဲ့။အမြဲတမ်းမှာဖျားကိုမိခိုးပြီးတော့သွားလာတဲ့သူဖြစ်ပါ။လူတွေရဲ့အသက်ကိုပြောလိမ့်မယ်။အလောက်ကြီးစက်ကက်စရာမလိုပါဘူး confident ရှိစမ်းမှာကျမတို့အဲ့ဒီအပေါ်မှာနားမယောင်သွားပါနဲ့ကိုအပေါ်မှာ confident မရှိပါဘုရားသခင်ရဲ့အပေါ်မှာ confident ရှိပါဘုရားသခင်ကိုအမြဲတမ်းမစာလောင်တဲ့တတ်တာမွတ်သိတဲ့အတ္တတာကိုတည်ဆောက်ပါအာမင်ကျမဘုရားအရန်အသုံးပြုတဲ့ဆရာကြီးတွေနဲ့တွေ့တဲ့အခါမှာလေသူတို့ရဲ့နှိမ်ချမှုကျမမြင်တာကျမအရန်အံ့ဩတယ်ဆရာတယောက်ကဆိုရင်အခြားဆရာကြီးတယောက်ဝင်ငါတော့နားထောင်တဲ့အခါမှာဘာပြောလဲဆိုကျေးဇူးရမ်းတင်နေကျွန်တော်တခါမှဒီလိုတရားဟောချက်မျိုးမကြားဘူးဘူးကျွန်တော်ဒါပထမအဦးဆုံးသင်ယူမိတာပဲတဲ့ဝါကျမတို့ဒါဆိုရင်တော့နော်အမှုတော်ဆောင်လေးကအချင်းချင်းပြိုင်နေတာလားမင်းပြောတာအလုံးကသိရင်ငါ့ကိုလားမပြောနဲ့ဆိုတာတကယ်ဖះကိုချစ်ပြီးတော့နိုင်ငံတော်ရဲ့စိတ်သဘောရှိတဲ့လူတွေကဘာပြောလဲနှိမ်ချတယ်ကျွန်တော်မကြားဘူးဘူးအသက်ဆန်းနေသိခွင့်ရတဲ့အတွက်ကျေးဇူးတင်နေအစ်ကျွန်မတို့နှလုံးသားအမြဲစာလောင်ပြီးအသင်ယူခြင်းတဲ့နှလုံးသားဖခင်သခင်ထံကနေ
ပို့ပြီးတော့လိုချင်တဲ့နှလုံးသားမျိုးရှိဖို့လိုအပ်တယ်။အာမင်။ဒုတိယတစ်ခုကတော့ဗာလေ။ကျမတို့เนาะဆက်ပြီးတော့ကျမတို့ဖတ်ကြည့်မယ်ဆိုလို့ရှိရင်အငယ်လေးမှာစိတ်မသွာညှိထွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တတ်တာခြင်းသို့ရောက်ကြလက်တန်စိတ်မသွာညှိထွားတဲ့သူမင်္ဂလာရှိရဲ့ဟာဘုရားသခင်ကလည်းအထူးဆန်းမယ်ဝိညာဉ်ထဲမှာစင်ရဲတဲ့သူကမင်္ဂလာရှိရဲ့အခုလဲညှိထွားတဲ့သူကမင်္ဂလာရှိတယ်တဲ့ဘယ်နည်းအောင်ညှိထွားဘူးလဲအကျိုးလူတွေကနော်မနဲ့မိုးလင်းတာနဲ့ညီးတယ်ဟလားငါမစားစရာမရှိဘူးတောစရာမရှိဘူးတွားစရာမရှိဘူးအာတငယ်ချင်းလည်းမရှိဘူးကုညီမဲ့လူလည်းမရှိဘူးပစံလည်းမရှိဘူးသာသဖြင့်နော်လူတွေကဘာဖြစ်လဲနေ့တိုင်းမှာညီးတွားအဲ့ညီးတွားတာပြောတာမဟုတ်ကျမတို့ရဲ့ညီးတွားမှုဟာလူတွေရှိမှပဲတော့ပြောတယ်ဆိုရင်တော့အဲ့ညီးတွားမှုတော့ဘာမှအကျိုးရှိလာမှာမဟုတ်အဲ့တော့မနဲ့မိုးလင်းရင်အိမ်ကလူတွေပတ်ပြီးတော့ညီးတဲ့အစားကောကူတယောက်ထဲထိုင်ပြီးညီးနေမယ်အစဖခင်ရဲ့ရှေ့မောက်မှာညီးသွားပါဖခင်သခင်ရှေ့မောက်ကိုလာပြီးတော့သင်ရဲ့နာကျင်မှုသင်ရဲ့လိုအပ်ချက်သင်လိုချင်တဲ့အပြောင်းလဲတွေဖခင်ကိုလာပြောပါအာမင်ကျွန်တော်ရဲ့ဆုတောင်းခြင်းဟာဖခင်သခင်ရဲ့ရှေ့မောက်ပွင့်လင်းနေဖို့ရန်အတွက်လိုအပ်တယ်အချို့ကသူရဲ့ဆုတောင်းခြင်းဘာသာရေးလုံးရိုးလုံးစင်တခုအရင်နဲ့ပဲလာတယ်ဖခင်ရဲ့ရှေ့မောက်မှာလာပြီးတော့ကြားကောင်းတဲ့စကားတွေကိုပဲပြောဖို့ရန်အတွက်လာတယ်ဖခင်သခင်ကြားကောင်းတဲ့စကားကိုနားထောင်ချင်တာမဟုတ်ဘူးနှလုံးသားပါတဲ့စကားကိုနားထောင်ချင်တာဆင်းရဲတတ်တာတွေမှာဘာဖြစ်နေလဲဖခင်ကိုပွင့်ပွင့်လင်းလင်းပြောလို့ရတယ်တင်းလို့ပွင့်ပွင့်လင်းလင်းပြောရင်ဘာဖြစ်မယ်လဲထို့သူတို့တတ်တာချင်းတို့ယောက်ျားလက်တန်တင်းပွင့်လင်းမယ်ဆိုရင်ဖခင်တင်းကိုတတ်တာချင်းကိုပေးလိမ့်မယ်ဟုတ်တယ်မြေကြီးမှာနေတဲ့အခါလွယ်မှာတော့မဟုတ်ဘူးယေရှုနားလေတယ်ဒါကြောင့်စိတ်မသာညှိတွားရလိမ့်မယ်ချို့လူတွေကယေရှုနားလေတဲ့အတွက်ကြောင့်ဒါကြောင့်ပြောတာစိတ်မသာညှိတွားတဲ့သူတွေကမင်္ဂလာရှိတယ်ဒါပေမဲ့လူတွေရှိသွားမညှိပါနဲ့တင့်ကိုလက်ခံမှာမဟုတ်ဘုရားသခင်ရဲ့ရှေ့မောက်မှာလာပြီးတော့ညှိတွားပါဘုရားကိုပြောပြပါကျမရဲ့သက်တာတွေမှာကျမဘယ်တော့မှလူတွေရဲ့ရှေ့မောက်မှာသွားပြီးတော့ကျမရဲ့စိတ်နှလုံးပြင်းထန်မှုတွေမပြောကျမပစံဘလောက်လိုရဲဆိုတာလူတွေမပြောကျမခက်ခဲတဲ့အကြောင်းတွေလူတွေကိုမပြောဘာကြောင့်မလို့လဲလူတွေကျမရဲ့အဖြေမပေးမဟုတ်ဘူးဖြစ်တယ်သူတို့ကကျမကိုအဖြေပေးနိုင်တယ်သူမဟုတ်ဒါပေမဲ့အကြီးမျက်ဆုံးသောဖခင်ကတော့ကျမကိုအဖြေပေးနိုင်တဲ့ဖခင်ဖြစ်တယ်ဒါကြောင့်မို့ကျမဖခင်သခင်ရှိမှအကုန်ပြောပြတယ်ကိုရောကျမငွေဘလောက်လိုရဲကိုရောကျမအကူအညီလိုရဲကိုရောမပါလို့မဖြစ်ဘူးဖခင်ရှိမှဘာမှရှက်စရာမရှိသင်အားနည်းချက်တွေအားလုံးကိုဖော်ပြလို့ရတယ်လူတွေကဘသူနဲ့ပဲပို့ပြီးရင်းနှီးလေးရှိတယ်လဲဆိုရင်လေကိုပွင့်လင်းလို့ရတဲ့လူနဲ့ပဲရင်းနှီးတယ်ဟန်ဆောင်ပြီးပေါင်းရတဲ့လူတွေနဲ့ရင်းနှီးမှုတိတ်မရှိကြပွင့်ပွင့်လင်းလင်းပေါင်းလို့ရတဲ့သူတွေပဲအများထဲမှာရင်းနှီးတယ်တင်ဖျားသခင်နဲ့တင်းတဲ့ဂျားတွေကစကားပြောခြင်းဟာလေလေပွင့်လင်းလာလေလေတင်းတဲ့ဖျားရဲ့ရင်းနှီးမှုကပို့ပြီးအားကြီးလာလေလေဖြစ်လာလေအဖျားသခင်တင်းရဲ့အချစ်ဆုံးတငယ်ချင်းဖြစ်ရလားဖျားသခင်ကတင်းနဲ့ပတ်သက်ပြီးအားလုံးသိသလားဘုရားကိုသိရင်ဘဝရဲ့အရာအားလုံးကိုပြောပြနေရလားဘုရားခင်သိချင်တယ်ထို့ခါမှာသင်ဟာတတ်တာချင်းခံစားရမယ်လောကကြီးမှာတတ်တာမှုတော့မရှိပါနဲ့တစုံတစ်ယောက်သင်တတ်တာချင်းပေးတာမရှိပါနဲ့ဘုရားခင်ရဲ့အထေထဲမှာတတ်တာချင်းရှိရလာပြီးတော့ညီးတွားပါတတိယအနေနဲ့အငယ်9မှာစိတ်နူးညံ့သိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တန်ဟာလေလုယာโอเคပြကျွန်မကလေစိတ်နူးညံ့သိမ်မွေ့တဲ့သူတယောက်မဟုတ်ခဲ့ပါဘူးကျွန်မရဲ့အသက်တာမှာကျွန်မဒေါသထွက်လွေတဲ့လူတယောက်ဖြစ်တယ်အခုချိန်နေမှာကြည့်မယ်ဆိုတော့မထင်ရဘူးပေါ့နော်ဆဲမဆာတော့တကယ်ဒေါသထွက်လွေလားဆိုအဲ့တော့ကျွန်မရဲ့မိသားစုကိုမေးကြည့်ရင်တော့ပို့ပြီးတော့သူတို့ပြောပြနိုင်ပါလိမ့်မယ်အဲ့တော့ကျွန်မကဒေါသထွက်လွေတဲ့လူတယောက်ဖြစ်တယ်အဲ့တော့စိတ်နူးညံ့သိမ်မွေ့ဖို့ဆိုတာကကျွန်မအတွက်တော်တော်ရုပ်ခဲရင်တဲ့ကိစ္စအဲ့တော့ဖခင်နိုင်ငံတော်တွေရောက်လာတဲ့အခါမှာgentleness ဆိုရယ်ဝိညာဉ်အသီးကိုကျွန်မစားပြီးတိလာတဲ့အခါအိုးကျွန်မအရင်လန့်သွားအေးအသီးကတော့ငါမှရှိဖို့လုံးဝမလွယ်ဘာလို့လဲဆိုတော့ငါကြမ်းတယ်တော့ကိုအဲ့ဒီအသီးကတော့ငါဘဝတွေမှာရှိလာနိုင်မှာမဟုတ်ဘူးလို့ကျွန်မထင်တယ်အဲ့စိတ်နူးညံ့သိမ်မွေ့ခြင်းကြောင့်ကျွန်မစားပြီးလေးလာတယ်ဘာလို့လဲဆိုတော့ဖခင်အလိုရှိတဲ့အတ္တတာဆိုတော့ကျွန်မသဘောပေါက်လာတဲ့အခါငါနူးညံ့သိမ်မွေ့ဖို့လိုတယ်အဲ့ဒီလူတွေကပဲပြည်တော်ရဲ့အမွေကိုခံရမယ်တ
တနည်းအားဖြင့်ပြောမယ်ဆိုဖျားပေးခြင်းနဲ့အမွေတွေကိုရဖို့ရန်အတွက်ကျမတို့ကစိတ်နူးညံ့သိမ်မွေးဖို့လိုတယ်။အဲ့စီတိလားဖျားရဲ့နိုင်ငံတော်ကတောင်းဆိုချက်တည်းအဆိုင်ကြီးတွေပဲ။ဖျားပေးတဲ့အမွေကိုရဖို့ဘာဖျားမဲတယ်လဲ။စိတ်နူးညံ့သိမ်မွေးရမယ်။အဲ့ဒါကျမစပြီးတော့လေ့လာတဲ့အခါမှာ နူးညံ့သိမ်မွေးခြင်းဆိုတာဘာလဲသူရဲ့စကားလုံးကိုကျွန်မကြည့်ရတဲ့အခါမှာမစ်ခ်နက်ဆိုတဲ့စကားလုံးကိုတုံးထားတာတွေ့တယ်။ဒါနဲ့ပတ်သက်ပြီးမိုးရှင်နဲ့ပတ်သက်ပြီးတုံးထားတာတွေ့ရ။မိုးရှင်ကတဲ့စိတ်နူးညံ့သိမ်မွေးတယ်သူဖြစ်တယ်။ကဘာတစ်ခုလုံးမှာเนาะဖေကအဲ့လောက်ထိတုံးတယ်သူနဲ့ပတ်သက်ပြီးတော့เนาะစိတ်နှလုံးနူးညံ့သောသူလို့တုံးတယ်။အဲ့ဒီအခါမှာအင်္ဂလိပ်လို့ဆို
ှင်ခွန်အားရှိပြီမဲ့ထိမ့်ချုပ်ခြင်းပြောပါအောင်ခွန်အားရှိပြီမဲ့ထိမ့်ချုပ်ခြင်းထိမ့်ချုပ်မှုနဲ့ခွန်အားကိုအသုံးပြုခြင်းခွန်အားရှိပြီမဲ့မသုံးမဲနဲ့ထိမ့်ချုပ်ထားခြင်းလူတိုင်းမှာခွန်အားရှိရဖေကကျမတို့ခွန်အားပေးတယ်အရင်ချင်းနေပေးတယ်သက်စွမ်းနိုင်စွမ်းနေရှိဒါပေမဲ့ meekness ဖြစ်တဲ့လူကလေသုံးခြင်းတိုင်းမသုံးဘူးထိမ့်ချုပ်ပြီးတော့အသုံးပြုတယ်လူတယောက်ကိုယ်စိတ်ဆိုးအောင်ငါလုပ်တယ်ပြန်ပြောလို့ရတယ်သူဆဲတယ်လို့ကိုယ်လည်းဆဲတတ်တယ်ဒါပေမဲ့ပြန်မပြောဘူးကိုယ့်ရဲ့ strength ကိုဘာလို့လိုက်လဲ control အောက်မှာထားလိုက်တယ်ဘသူ့ရဲ့ control အောက်မှာလေဖေရဲ့ control အောက်မှာဝန်ခံလိုက်ခြင်းဖြစ်တယ်အဲ meekness lifestyle တကယ်ကိုနူးညံ့တိမ်မွေးတဲ့အသက်တာမှာသွားခြင်းနေဆိုရင်ကျမတို့ကထိမ့်ချုပ်ခြင်းအောက်မှာနေတတ်ရမယ်အဲ့ဒါ key ပဲအထိမ့်ချုပ်ခြင်းအောက်မှာနေမှပဲဖခင်ကကျမတို့ကိုပြည်တော်ကိုအမွေပေးမှာကျမတို့ရဲ့အသက်တာထဲမှာဖခင်ပေးခြင်းနဲ့အမွေတွေဗိတ်သိက်တွေကောင်းကြီးမင်္ဂလာတွေချီးမြှောက်ခြင်းဘယ်အချိန်မှပဲရလာမယ်နှိမ်ချပြီးတော့ဝန်ခံတတ်တဲ့အခါမှာပဲအကျမကထိမ့်ချဖို့အရင်ခတ်တဲ့လူတယောက်ဖြစ်တယ်။ကျမကမိသားစုထဲမှာအမောင်နှမတွေမှာအကြီးဆုံးလေးဖြစ်တယ်။ငယ်ငယ်လေးကနေဦးဆောင်ပြီးတော့လုပ်တဲ့ leader type ဖြစ်တယ်။ကျမခေါင်းဆောင်စိတ်သက်ရှိတယ်။တာဝန်ယူတယ်။နောက်တစ်ခါခုဆိုရင်ကိုပဲဦးဆောင်ပြီးဖြည့်ရှင်းတယ်။အဲ့လိုမျိုးစိတ်ကငယ်ငယ်လေးတည်းကရှိတယ်။အကျမကအမှုတော်ဆောင်တဲ့အခါပြဿနာအဲ့ဒါတက်တာပဲ။ဘာလဲဆိုတော့ကိုစိတ်ကြိုက်လုပ်ချင်တဲ့သဘောရှိတယ်ကျမမှာ။ကိုကြိုက်တယ်လို့ကိုပုံဖော်ချင်တယ်။ကိုဦးဆောင်ပြီးတော့လုပ်ချင်တဲ့စိတ်ရှိတယ်။အဖေကကျမကိုတင်ပေးတယ်။ဘာလို့ရမလဲ။ခေါင်းဆောင်အောက်မှာဝင်ခံရမယ်။ဟွာဒါကျမတို့သိခဲ့တဲ့ကိစ္စပဲ။ငငယ်လေးကလေးကနေကိုယ်တိုင်ဥဆောင်ခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်သူများရဲ့ဥဆောင်မှုအောက်မှာဝင်ခံဖို့ဆိုတာကျမတို့အရန်ခတ်တယ်။ဒါပေမဲ့လေကျမဆုံးဖြတ်တယ်။ငါဝင်ခံမယ်။ဘာကြောင့်မို့လဲ။ငါရဲ့အသက်တာထဲမှာနူးညံ့သိမ်မွေးတဲ့သူငါဖြစ်ချင်တယ်။ meekness strength under control တကယ်ခွန်အားရှိပေမဲ့လေဟိန်းချုံမှုတစ်ခုအောက်မှာဝန်ခံတဲ့သူတယောက်ကဖြစ်ချင်တယ်။အဲ့ဒီအတွက်ကြောင့်ကျမရေခေါင်းဆောင်နေအောက်မှာကျမဝန်ခံပြီးတော့လှုပ်ဆောင်တယ်။ကိုကြိုက်တယ်လို့ကိုမလုပ်။အများရမ်းမှာခေါင်းဆောင်နေရဲ့ပြိုးလိုက်တဲ့အရာတိုင်းကိုဝန်ခံပြီးတော့လှုပ်ဆောင်။အဲ့ဒီအရာဘာဖြစ်စီလဲ။ကျမရဲ့အသက်တာထဲမှာနိုင်ငံတော်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကျမခံစားဖို့ရန်အတွက်ဖြစ်လာတယ်။အမွေတွေကိုကျမရလာတယ်။အမေစိတ်တန်ဝမခံတတ်သေးဘူးဟုတ်တယ်အရန်တော်တာဖြစ်ကောင်းဖြစ်မယ်အရန်စုကျေးစုတွေရှိနေတာဖြစ်ကောင်းဖြစ်လိမ့်မယ်အရန်ပြောတတ်ဆိုတတ်လုံနိုင်ကြိုင်နိုင်ဖြစ်ကောင်းဖြစ်လိမ့်မယ်တမက်သင်ဝမခံတတ်သေးဘူးဆိုရင်ဖခင်နိုင်ငံတော်ရဲ့အမွေတွေရနိုင်မှာမဟုတ်ဘူးဖြစ်တယ်အဲ့နိုင်ငံတော်ရဲ့အမွေကိုလိုချင်နေဆိုရင်ဝမခံတတ်ပါအာမင်ဟာလေလုယာအငယ်6ကိုဆက်ပြီးကြည့်အောင်အာမင်ရလေဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မတော်သူတို့ဒီမင်္ဂလာရှိကြိုက်အเจ้าမူကထိုသူတို့ဒီဝါပြောခြင်းတို့ယောက်ကြလက်တံဟာလေလုယာဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွရမယ်ဖြောင့်မတ်ခြင်းဆိုတာကဖရာရဲ့ဂုံကြီးတရက်ဖြစ်တယ်ဖရာတကံဖြောင့်မတ်တော့ဖရာကျမတို့ကိုလေဖြောင့်မတ်ဖို့ရန်အတွက်သူကားတိုင်းမှာအသေးခံပြီးတော့ရွေးနှုတ်ကဲတင်ခဲ့တယ်သူတန့်ရှင်းခြင်းရှိသည့်ဤသူကျမတို့ကိုတန့်ရှင်းပါလို့သူပြောခဲ့တယ်အာမင်လောကကတော့ဖြောင့်မတ်ခြင်းဆိုတာအရေးမကြီးဘူးလို့သတ်မှတ်တယ်။နင်းအရန်ကြီးဖြောင့်မတ်လွန်အားကြီးငတ်သွားလိမ့်မယ်။နင်းတထေးမဖြစ်နိုင်ဘူး။နဲနဲတော့လေနော်လေဖို့လူတွေနဲနဲတော့လေဖြက်လန်းလေးပါလေသုံးစသဖြင့်လောကကြီးကဖြောင့်မတ်ဆင်းရဲမယ်လို့ထင်တယ်။ဖြောင့်မတ်လူတုံးလို့ထင်တယ်။ဖြောင့်မတ်အလင်ခံရမယ်။ဖြောင့်မတ်လွန်အားကြီးလို့ရှိရင်မင်းပေါင်းချင်တဲ့သူမရှိတော့ဘူးဆိုပြီးတော့လူတွေသတ်မှတ်တယ်။ဒါပေမဲ့မိတ်ဆွေကျမ seriously ပြောနေတဲ့နားထောင်ပါမိတ်ဆွေရဲ့အသက်တာထဲမှာဝါပြောချင်တယ်ဆိုရင်
ဒီမှာပြောရနော်အကြောင်းမူကထိုးသူတို့ဒီဝပြောခြင်းတို့ယောက်ျားလက်ထက်တကယ်တဲ့ကြွယ်ဝခြင်းနေဆိုရင်တင်အောင်မြင်ခြင်းနေဆိုရင်တင်စည်းစိမ်ဟာ limit မရှိတိုးပွားခြင်းနေဆိုရင်ဖြောင့်မတ်ရလောကလူတွေကတော့ပြောတယ်မဖြောင့်မတ်လဲဘာမဖြစ်မင်းချမ်းသာနိုင်တယ်မင်းမဖြောင့်မတ်မှပဲချမ်းသာမှာလို့ပြောမယ်ဖခင်ကပြော no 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 တကယ်ချမ်းသာခြင်းလားဖြောင့်မတ်ဖို့လိုတယ်အဲ့ဖခင်ရဲ့နေရာမှာဖြစ်တယ်အဲ့တော့ဖခင်ဟာသူနဲ့တူတဲ့သူအဖြစ်ကျမတို့ကိုမြေကြီးမှာထားပြီးတော့ကောင်းကြီးပေးခြင်းလားဖခင်ကောင်းကြီးပေးတဲ့လူဆိုပြီးတော့ကြည့်လိုက်တော့မဟုတ်တဲ့စီးပွားတွေလို့မဟုတ်တဲ့အရာတွေနော်ကျမတို့လုံဆောင်နေသူမျိုးဖြစ်တယ်ဆိုရင်တော့ဘလို့မှဖះဖုံးထင်ရှားစရာအကြောင်းမရှိဘူး။ဖះကကျွဲဝရကောင်းကြီးမင်္ဂလာမိတ်ဆွေကိုပေးမှာပါ။ဒါပေမဲ့အဲ့ဒါမလာခင်အချိန်မှာကိုယ့်ရဲ့အသက်တာကိုဖြောင့်မတ်ခြင်းနဲ့အသက်ရှင်ဖို့လိုတယ်။ကိုယ်တိုင်ရဲ့ကြိုးစားမှုနဲ့ဖြောင့်မတ်နိုင်ဖို့ကတော့မလွယ်ဘူး။ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ပဲကျွန်တော်တို့ကဖြောင့်မတ်နိုင်တယ်။အာမင်။ဒါပေမဲ့အဲ့ဒီအသွေးတော်ကိုနေ့တိုင်းမှာမိခိုပြီးတော့ရွေးချယ်ရမယ်ဖြောင့်မတ်တဲ့အရာတွေကိုပဲရွေးချယ်ရမယ်ဆုံးဖြတ်ချက်တွေခြားတိုင်းခြားတိုင်းမှာအသွေးတော်ကိုမှီခိုပြီးတော့ဖြောင့်မတ်တဲ့ဆုံးဖြတ်ချက်ကိုကျမတို့ခြားရမယ်ဟုတ်တယ်ငါ့ဇာတိရတော့ငါမကောင်းတာလို့ချင်ဒါပေမဲ့ငါဝိညာဉ်တော်အပြင်ငါဖြောင့်မတ်တဲ့ဆုံးဖြတ်ချက်ကိုပဲငါရွေးချယ်တယ်လိန်တဲ့အရာတွေမတရားလုပ်တဲ့အရာတွေလူတွေကိုအနိုင်ကျင့်တဲ့အရာမျိုးတွေမဖြောင့်မတ်တဲ့အရာအားလုံးကိုရှောင်ပါကျမတတ်တာတွေမှာတစ်ခါတလေကြားလို့ရှင်ကျမမဖြောင့်မတ်လိုက်လေဘယ်သူမှမသိပါဘူးချို့ရတယ်ချို့လူငွေတွေကျမကိုပေးတာမဟုတ်ဘူးသူများကိုပေးတာဒါပေမဲ့ကျမစီကိုတဆင့်ခံပြီးတော့ပေးတဲ့အရာတွေရှိတယ်ကျမမပေးရင်ဘယ်သူမှသိမှာမဟုတ်ပါဒါပေမဲ့ဆိုကျမဘယ်တော့မှမလုပ်ကျမဖြောင့်မတ်စွာလုပ်တယ်ကျမအခုချိန်ဒီဖျားရှိမှကျမပြောရတယ်ကျမငွေကြီးနဲ့ပတ်သက်ပြီးတော့ကျမဖြောင့်မတ်စွာအသက်ရှင်တယ်အဲအကြောင်းဘာဖြစ်လဲသိလားဖျားတကယ်ကျမကောင်းကြီးပေးတယ်ကျမနာမည်နဲ့ကျမအတွက်ကောင်းကြီးဆိုပြီးသီးသန့်ဖះပို့ဆောင်ပေးတာဖြစ်တယ်။ဒါပေမဲ့လူတွေမမြင်ဘူး။ဒါပေမဲ့ဖះမြင်တယ်။ဖះကြွေဝတဲ့ကောင်းကြီးမင်္ဂလာပေးလို့ရတဲ့သူဖြစ်ဖို့အတွက်ကျမလူမမြင်တဲ့နေရာမှာဖြောင့်မတ်ခြင်းကိုရွေးချယ်ရတယ်။ဒါမှမိတ်ဆွေတင်ဒီလိုမထင်ပါနဲ့။ဖះကဘာပဲဖြစ်ဖြစ်စုကျေးစုရှိရကောင်းကြီးပေးမှာပဲလို့မထင်လိုက်နဲ့။ဖះကကျမတို့ရဲ့နေ့တိုင်းရွေးချယ်မှုတွေကျမတို့ရဲ့ character တွေကိုဘုရားသခင်ကြည်နေတယ်အဲ့ဒီအရာတွေပေါ်မှာဘုရားသခင်ရဲ့ကောင်းကြီးပေးခြင်းဗိသိက်ခြင်းတွေကြွားသွားမှာဖြစ်တယ်အာမင် hallelujah အာမင်အဲ့တော့ကျမ်းစာတွေမှာဖြောင့်မတ်တဲ့သူတွေကိုဘုရားကဖြောင့်မတ်သောသူက9ချိန်လဲရင်လည်းထားလိမ့်မယ်လို့ပြောတယ်ဖြောင့်မတ်သောသူကချင်းတိတ်ကဲသို့ရဲရင်လိမ့်မယ်လို့ပြောတယ်ဖြောင့်မတ်သောသူကအားကြီးစွာနဲ့ယက်တည်မယ်လို့ပြောတယ်ဖြောင့်မတ်တဲ့သူကဘုရားနဲ့လက်တွဲလုပ်လို့ရတယ်သူလို့ပြောတယ်အဲ့တော့ဖြောင့်မတ်တဲ့သူဖြစ်မှာပဲဖះကြီးစွာချီးမြှောက်လို့ရဖះတကယ်ကောင်းကြီးပေးလို့ရမှာဖြစ်တယ်ဟာလေလုယာအာမင်ကဲနမငါအနေနဲ့ကျမတို့အငယ်ခုနှစ်မှာကြည်အောင်သနာစုံမတ်တတ်တော်သူတို့ဒီမင်္ဂလာရှိအကြောင်းမူကထိုသူတို့ဒီသနာစုံမတ်ခြင်းကိုခံရကြလက်တန်ဘယ်နည်းအားကကိုယ့်ကိုဖះတခင်သနာစုံမတ်တာခံခြင်းလဲဖះရဲ့ mercy ဖះရဲ့ကရုဏာတော့ဘယ်နည်းအောင်ခံစားခြင်းလဲနေ့တိုင်းမှာကျမတို့ခံစားကြတယ်မိတ်ဆွေတို့မသိဘူးနေ့တိုင်းမှာကျမအားနေတယ်ဒါပေမဲ့ဖခင်ကသူ့ရဲ့ဂယုနာတော်နဲ့ကျမကိုမစွန့်ပြစ်ပဲနဲ့ပိတ်ရစ်ပေးထားတယ်ဟာလေလုယာအာမင်အဲ့တော့မျိုးတနာဆောင်မဲ့ခြင်းကျမတို့ခံကျင်နေဆိုရင်တော့ဖခင်ကပြောတယ်ကိုယ်တိုင်းလဲလူတွေကိုတနာဆောင်မဲ့ရမယ်တဲ့ကျမတို့ကလူတွေကိုစိုက်တဲ့အတိုင်းပဲကျမတို့လည်းပြန်ပြီးတော့ဖခင်သခင်ထံကနေခံစားရမှာဖြစ်တယ်ကျမတို့ကတော့လူတွေကိုတနာဆောင်မဲ့ခြင်းမရှိဘူးလူတွေအမားလို့ရင်ခွင့်မလွတ်ဘူးလူတွေကိုယ့်အပေါ်မှာမကောင်းနေနေပြောရင်ပြန်ပြီးတော့ကိုယ်ကလည်းတိုက်ခိုက်ပြီးတုံ့ပြန်တယ်ဒီလိုမျိုးနှလုံးသားတွေနဲ့ကျမတို့တွားလာနေမယ်ဆိုရင်တော့ဖယားခင်ထံကနေလာတဲ့တနာခြင်းကိုဘလို့ခံစားရမလဲကျမတို့ကလေလူတွေကိုတနာတာနည်းနည်းလေးပါဒါပေမဲ့ဖယားကကျမတို့ကိုတနာပြီဆိုရင်ကျမတို့အများကြီးဘဝမှာပြန်လေခံစားရတယ်ကောင်းကြီးကအရန်ကြီးမားလွန်းတာဖြစ်တယ်အာမင်အဲ့တော့ဖခင်ရဲ့ percentage နဲ့ကျမတို့ရဲ့ percentage ကမတူဘူး။နော်အဲ့တော့ကျမအမြဲတမ်းပြောပါတယ်။ဖခင်သခင်ထံကနေလာတဲ့အရာတွေလိုချင်လူတွေစီမှာကျမတို့စိုက်ဖို့လိုတယ်။လူတွေကိုတနာခြင်းကရုဏာနဲ့ကျမတို့ဆက်ဆံမှုလိုတယ်။ကျမတို့လူတွေကိုကြည့်တဲ့အခါဘယ်လိုမြင်လဲ။လူတွေကိုကြည့်တဲ့အခါမှာမျက်စိနောက်စရာလူတွေလိုပဲမြင်လား။အရှုပ်လေးလိုမြင်လား။တမ်းမွေတနာလား။သူတို့တွေဖခင်ကိုမသိလို့ဒီလိုမျိုးပျက်စီးနေကြတယ်။အိုသူတို့တွေဖခင်ကိုမသိလို့လမ်းပြောင်းနေကြတယ်။သူတို့တွေဖះကိုမတိလို့ဆင်းရဲနေကြတယ်သူတို့တွေဖះကိုမတိလို့မူးယက်နေကြတယ်တင်းလို့မြင်လားဒ
ဒါမှမဟုတ်ရင်တို့အပြစ်တင်ခြင်းမျက်စိနဲ့ပဲကျမတို့မြင်နေလားရေရှုမြင်တဲ့မျက်စိနဲ့မြင်ဖို့လိုအပ်တယ်အာမင်လူတွေကိုကြည့်တဲ့အခါမှာတနာတဲ့နှလုံးသားနဲ့ကြည့်ပြီးအစေခံမှာအားပေးခြင်းတယ်ကျမရဲ့အသက်တာမှာကျမဆုံးဖြတ်တဲ့အရာပါလေကိုရောကျမလူတွေကိုချစ်တဲ့နှလုံးသားကျမရဲ့အထဲကနေမပြောက်သွားဘူးကိုရောမဆာပြီးပါတခါလီမှာလူတွေကိုချစ်တဲ့ကနာကျင်ရသလားတိတ်ကိုနာကျင်ရတာပေါ့ ဒါပေမဲ့လေမိတ်ဆွေအားပေးခြင်းလေဆက်ပြီးတော့လူတွေကိုချစ်ပါသူတို့အသင်ကိုပြန်မချစ်လေလူတွေကိုဆက်ချစ်ပါသင်တို့ဘောမှာကောင်းလို့သူတို့အသင်ကိုအခွင့်အရေးယူရင်လေဆက်ပြီးတော့ကောင်းပါတခါတည်းမှာသူတို့ကိုဂယုနာပြတဲ့အရာတွေကိုနားမလဲရင်လေဆက်ပြီးတော့ဂယုနာပြပါဘာကြောင့်မို့လို့လဲဆိုအဲ့ဒါသင်နဲ့သူတို့နဲ့ဂျားတွေကကိစ္စမဟုတ်ဘူးသင်နဲ့ဖျားနဲ့ဂျားတွေကကိစ္စဖြစ်တယ်အာမင် လူတွေကတုံ့ပြန်မှုကြောင့်မို့လို့သူတို့အပေါ်မှာကောင်းတာမဟုတ်ဘဲနဲ့ဖျားခင်ထံကနေကြီးမားတဲ့အရာကိုသူမျှော်လင့်တဲ့အတွက်ကြောင့်မို့လို့လူတွေအပေါ်မှာဒီခံမှာလူတွေကိုဆက်ပြီးတော့ချစ်ပါလို့ကျွန်မတိုက်တွန်းချင်တာဖြစ်တယ်မလွယ်ပါဘူးလူတွေနဲ့ ministry လုပ်ရတာမလွယ်ဘူးဆိုတော့ကျွန်မကောင်းကောင်းနားလေတယ်ဒါပေမဲ့အဲ့ဒီ compassionate heart လူတွေအပေါ်မှာတနာခြင်းဂယုနာစိတ်ကကျွန်မတို့ကို ညီကြီးပေါ်မှာအမှုတော်ဆောင်နဲ့အခါမှာဖရာသခင်အမှုတော်ဆောင်စေခြင်းတကယ်တူဆောင်နိုင်စေမှာဖြစ်တယ်။အာမင်။အဲ့ဒီစိတ်နှလုံးသားမကုံသွားပါစေနဲ့။အဲ့ဒီစိတ်တဘောကိုအမြဲတမ်းမှတည်ဆောက်ပါ။ဖရာသခင်ချစ်တယ်လို့ပဲလူတွေကိုချစ်ဖရာသခင်ဟာလည်းတင့်ရဲ့အထဲထဲမှာတာပြီးကြီးမားတဲ့မြစ်တာကိုဖြည့်ပေးမှာဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့ဒီကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်အငယ်
ထုတ်သူတို့ဒီဖျားသခင်ကိုမြင်ရကြလက်တဲ့အာမင်အဲ့တော့ကျမတို့နော်ဒီအရာကတော့၆ခုမြောက်ဖြစ်တယ်စိတ်နှလုံးဖြူစင်တော်သူစိတ်နှလုံးဖြူစင်နေသူဆိုတာကျမတို့ရဲ့နှလုံးသားတွေမှာညစ်ညူးခြင်းတွေမရှိတဲ့နှလုံးသားအစိတ်နဲ့ကင်းတဲ့နှလုံးသားမိစေတိလာဖျားကကျမတို့ရဲ့စိတ်နှလုံးကိုမြင်ရမှာစင့်နေတယ်ဒါဝိကိုဖျားရွေးတဲ့အခါမှာလူမြင်တဲ့လူမြင်တာမဟုတ်ဘူးလေထာဝရဖျားကစိတ်တဘောကို
ပြားကျမတို့ရဲ့နှလုံးသားရဲ့ကောင်းစားမှုအကိုကြည့်ပြီးတော့ရွေးကောက်တာအဲ့တော့ကျမတို့နှလုံးသားကိုဂယုမဆိုင်ဖဲနဲ့မနေပါနဲ့နှလုံးသားဟာဖြူစင်မို့လို့ရဖြူစင်နေဆိုပါလေအပြစ်တွေရှိခဲ့ဆိုရင်အပြစ်တွေကိုဝတ်မထားတဲ့နှလုံးသားမျိုးပြောတာဖခင်ရဲ့ရှေ့မောက်မှာအပြစ်ဝင်ချတောင်းမှန်တဲ့နှလုံးသားမျိုးပြောတာကိုတို့ကျွန်တော်မားမိတယ်ကျွန်တော်မားမိတယ်ဆိုရဲရမျိုးကိုဖော်ပြမယ် အဲ့လိုမျိုးဖော်ပြမယ်ဆိုဘာဖြစ်မလဲအဲ့ဒီအပြစ်တွေကိုဘုရားဟာဖေရှားပေးမယ်တယောက်တစ်ကိုမှပြောတယ်ကိုပြစ်ရှိသမျှဝင်ချတောင်းမယ်ဘုရားသခင်ကသူစီရဲ့အပြစ်ရှိသမျှနဲ့ကင်းစင်စေမယ်ကျမတို့ရဲ့အပြစ်တွေကိုကျမတို့ဘဝသက်တာတွေကနေဖေရှားပေးမယ်အဲ့ဒီခါမှာသင်ဟာဖြူစင်တော်သူဖြစ်လာနိုင်တယ်စိတ်နှလုံးဖြူစင်နေသူဖြစ်လာလိမ့်မယ်နောက်တစ်ခုစိတ်နှလုံးဖြူစင်နေဆိုတာလောကန
khori the pi da ri shi mana ji la au ta kha de ma juma o la pi lo no mana ji la au pyo ri saka ri shi ye a ne name ji ni bi be to ne ya de law taw to ra to a dei saka acho ri ya to tru ra sedana ne juma o pyo bi me juma ye nalon da ma yuen soa lak khan mi juma ye nalon da ma phyu sin nai no ko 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 mana ji la nai ne a ko ko tu mya that no a yan taw de lu lo myin la nai ne a ko ko nain cha bu lo de ကိုယ့်ရဲ့နှလုံးသားထဲမှာအချို့သူစကားတွေကိုနေရာမပေးဖို့လို့ရတယ်နှလုံးသားကိုတန့်ရှင်းစွာထားရမယ်အကယ်လို့နှလုံးသားမှားလာပြီဆိုရင်ဖခင်ရဲ့ရှေ့မောက်မှာဝင်ပြီးတော့ Give me a clean heart. Give me a pure heart. ကျမတို့ဝိညာဉ်တော်စီမှာတောင်းဆိုဖို့လိုတယ်အဲ့ဒါတတိရှိမှာတောင်းရဲတဲ့ဆုတောင်းခြင်းမျိုးဖြစ်တယ်အကယ်လို့တဲ့နှလုံးသားထဲမှာငါသားမင်းသားမားနေတယ်မင်းဒီလိုဖြစ်နေတယ်လို့ဖော်ပြရင်ဝန်ခံရရမယ်ဟုတ်တယ်ကိုရောမားမိပါတယ်တောင်းပန်ပါတယ်ဆိုပြီးတော့ဘုရားသခင်ကကျမတို့လာရေးဖို့ရန်အတွက်လိုတယ်
Amen. Jemaah muda sahaja ngaza mas. Saya mohon tampil rezgali. Jemaah mami ni dia. Bapio leh suruh. Tiang sini long. Be ayah jau ni mas. Anjir new makane. Amen. Luriu kue malucine. Biaya sainjine. Manalujine. Tuan tujine. Kuda tu mian kau zatuar eka masirin macin nacate. Di yari alung sini long. Anjir new zire yari pade. Erari long anjir new makane. Tanshin mazi, tanshin no winyin no ga tanshin ni long daare mawi jingwu chena pshete. Amen, hallelujah, amen. Jema takhati yama jema say na long ni nyinyu da de, jema bjadanaari chini di mien, lukhali keke mu re, luri ye, makao mu re, jema mien ne ka jema say na long nyinyu. Dane jema pyo re, kuro loka ye nijin ziya ra makao, papiro luri ala rong suya ra de, jema pyo. Eka ma pya jema papiro le, so sarai, loka ye makao mi me, ngashi ni ra ra ma min nijin ziya makao no ula. Jemaah biar misalnya, Yesus ini no loga iya, luri kau ni pesis, makau ni pesis, cene luri kau ni pesis, makau ni pesis, tiada ni pesis, mati ada ni pesis. Yesus ini no loga iya, ni jenis iya kau ni dia dapat. Yesus jemaah bahagian beli itu, pablo mian loga itu cibi lo atasnya, ngau cibi mian atasnya macam apa? Hode, tak kahdi macam jemaah roha, makau ni luri mati ada luri itu cibi lo. Ngaruh gua, loka ini baru tercium malaikat. Tapi mahu betul, cibi tercium mahu. Cuma ruah Yesus cibi tercium. Hode, nampak no kalam, mati amur yang nyala lima. Pabi amur, soy amur, lu cincin, cete sedi, kala lima. Tapi mari lu reu cibi cuma ruah tercium mahu. Yesus cibi ruah tercium. Ame. Tu cibi tercium, cuma ruah nolong dah tercium lima. Cuma ruah nolong dah lima sih, amai pungjiu, paya. Tunggu ni apa ya? Tu ye tanshen Beijing, kita malu kan juga. Hallelujah, amen. Angin koma. Tu lepas yang kaya Beijing, yang zaitat tahu dulu di mengalah si jai. Acam muka tahu dulu di payah kini taro hukau Beijing kaya jalan dan. Betul dia payah ye taro kaujeng kaya mle. Betul dia payah ne sine lulu kaujeng kaya mle so. Yang jenjing udah sang mari tu dia apa le? Cincin kain biru kama, milau yang lebih beroma melubane. Tumiau yang tak biru dulu melubane, kongchore dulu melubane. Jadi mah wimuire dulu melubane. Cuma rudi, nyincin sih dia tu piame, ni piame. Tiaw ni tiaw cila aw, ni piame. Tiaw ni tiaw nali la aw, biru biru. Jadi ka wimi piame sih dia third party, no tetiak lu piame. Eh, cuma read down yang pilih deh. Kali yang macam mana ni? Luna ujian pilih ni. Thalai bah, terus pilih le pido ama bolu cuma ruga kayu le. Tapi payah tari ya balu ni deh le. Nyeng jeng jeng ku, eri tema you sound lah pilih me. Abraham, jiba. Tu june, loda ye jun, yang pilih deh. Loda bah mam lo, ame Abraham bah pilih le. Yang pilih deh ya. Nyea, terkuku lo maya me. Wenla biro balo le, yam si cingu, pian pi le. Ero, cumaru ab dege payah tada mi mana, so ye. Cumaru pa wenjen, yongyan san kapian muri tema. Nyein chan bu yan dra, terzong terku ne. Amyan bau wenai tu pi polo le. Ero, kura ngaro, yam si delu ma pi basi ne. Hala, kua yang lain sari tu ma pi basi ne. Anjing tanah itu melubang nih. Tapi kalau macam orang aku, ayam manjang tak tipi aja lolo. Luri nih ayam pi pelai deh. Tapi kalau macam ayam mana pi kampi lagi. Tapi macam ni, ni nih kama bapa tu dah macam hobi, hala. Oh masuk masuk, kuna ngam ni lagi dek awayang. Tapi kalau pi macam hobi lah ni ya. Ni nih lolo, bapa tu macam lolo. Tapi kalau macam dia, aku ayam nainjena. Ngam ni nama mari so masuk pi. Ani yang pipi, wa yang pipi, bapa, aju, macam tu tu. Senye, tenun aku jari, jinimu, macam tu dong tu apa sih? Lakukan lagi ba, hella. Tapi seni lah, ye macam tu, pihak bung nanti kai sih, kita mah hobi tu. Ati macam ni mana? Aku orang ah, yang yang sangat mugo, pihsen biru tu, pih polo ada. Pihak tadi macam ni, lakukan aga, yang sara mahu, life fight am hobi. Macam, no luri ni patut biro, amira ma, yang jangan jenguk tesa lah biru duri siapa, amen?
ရှစ်ခုမြောက်ကတော့ကျမတို့အငယ်တစ်ဆယ်မှာဖြောင့်မတ်ခြင်းတရားကြောင့်နှောက်ရှက်ညင်စေခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏။ဝါအဲ့တော့ဖြောင့်မတ်ခြင်းတရားဆိုတော့ဧဝံဂေလိတရားကြောင့်ဖြစ်တယ်။ဧဝံဂေလိတရားကြောင့်နှောက်ရှက်ညင်စေခြင်းကိုခံရတဲ့သူတွေကမင်္ဂလာရှိတယ်။ကျမယေရှုဒီစကားကိုသုံးတာကျမအရင်အံ့ဩတယ်။ ယေရှုကလေဒီလိုမျိုးကိုရောပြောလို့ရှိရင်လူတွေကကိုရောဧဝံဂေလိသတင်းစကားဟောခြင်းမှာတော့မလားနော်နှောက်ရှင်ညင်းစေခြင်းကိုခံရမယ်ဆိုတော့ဒါပေမဲ့ယေရှုကကြိုးပြီးသိစေခြင်းတယ်သူရဲ့နိုင်ငံတော်မှာမှုတော့ဆောင်မယ်ဆိုအဖိုးခရှိတယ်ယေရှုကပြောတယ်တိုက်တိုက်ကိုစောင့်မယ်ဆိုရင်အဖိုးကကြိုးတွတ်မတွတ်ဘဲနဲ့စောင့်ပြီးမှအဆုံးမသတ်နိုင်ဘူးဆိုပို့ပြီးအဆက်ကွဲလိမ့်မယ်မိစေသိလားခရစ်တော်နော
အိုးအချို့လူတွေမခံနိုင်ဘူးလဲ့လဲ့ပြီးပြန်သွားတယ်သူများနည်းနည်းပြောရင်လဲခံစားတယ်သူများနည်းနည်းဝေဖန်ရင်ခံစားတယ်ကျမတို့လို့သွားလို့မရနောက်ရှင်ညင်စေခြင်းအရရှိမှာပဲအဲ့ဒါတွေဘာဖြစ်ရမလဲလဲခံရမယ်ခံနိုင်ရင်ရှိဖို့ပဲကြိုးစားပါဟာလေလုယာအเจ้าမူကကောင်းကင်နိုင်ငံတည်ထိုသူတို့ရဲ့နိုင်ငံဖြစ်တယ်ကောင်းကင်နိုင်ငံမှာတင်တနေဝင်သွားတဲ့အခါမှာဘသူတွေတင်တွေ့ရမလဲဆိုလို့ရှင်လ
ဘဝကိုသူတို့အတွက်အသက်မရှင်ဖျားအတွက်ဆိုပြီးအသက်ရှင်ခဲ့တဲ့လူတွေကိုအောပါပေးတဲ့နေရာအဲ့နေရာမှာစုချပေးတဲ့နေရာတရားဝါမှာဖြစ်တယ်ဒီနေ့မှာအရိနိုင်ငံမှာသင်ဟာကောင်းကြီးခံစားရတဲ့သူသင်ဟာတကယ်စုပေးခြင်းခံစားရတဲ့သူဖြစ်ခြင်းနဲ့ဆိုရယ်ညီကြီးမှာနောက်ရှင်ညင်စေခြင်းတွေကိုခံရတဲ့အခါမှာဂျေဇုတော်ချီးမွမ်းပါဘူးခါတွေပေးရတဲ့အခါမှာဝမ်းမြောက်စွာနဲ့ပေးပါ ကောင်းကင်နိုင်ငံမှာတဲ့ဟာအလိုမဲ့အကျိုးကြီးမှာဖြစ်တယ်အเจ้าမူကကောင်းကင်နိုင်ငံတော်နဲ့ဆိုင်နေဆိုရင်နောက်ဆက်ချင်းခံရမှာပဲဘီလီဂရဟမ်ဟာတစ်ချိန်လုံးကခရစ်ယာန်သမိုင်းမှာအဝေဖန်ခံရဆုံးသောတရားဟောဆရာဖြစ်တယ်ဝေဖန်မယုံကြည်သူတွေမဟုတ်ယုံကြည်သူခရစ်ယာန်တွေပဲသတင်းစာတွေမှာဘီလီဂရဟမ်ရဲ့မကောင်းကြောင်းတွေပြောတယ်ဒါပေမဲ့မိတ်ဆွေသိလားဘီလီဂရဟမ်ဟာလူပေါင်း 3,000 ချီ3,000ချီခရစ်တော်ထံခေါ်လာခဲ့တဲ့သူတယောက်ဖြစ်တယ်။တနေ့ကောင်းကင်နိုင်ငံမှာဘယ်သူစုရမယ်လို့မိတ်ဆွေထင်လဲ။ဝေဖန်တဲ့သူတွေစုရမလား? No. Billy Graham စုရမှာဖြစ်တယ်။အဲ့တော့သင်္ဘေထဲမှာပါခြင်းလဲ။ဝေဖန်တဲ့လူထဲမှာပါမလား? စုယူတဲ့သူထဲမှာပါမလား? သင်္ဘေထဲမှာပါမလဲ။ဝေဖန်တဲ့သူထဲမှာပါမလား? စုယူတဲ့သူထဲမှာပါမလား။ရွေးချယ်ပါမိတ်ဆွေ။ အဲ့ဒါကျမတို့ရဲ့အသက်တာမှာယေရှုခရစ်တော်ကိုယ်တိုင်ဟောခဲ့တဲ့ဒီမင်္ဂလာတရားတော်ကိုကျမအနေနဲ့ဝင်းငှချင်တဲ့အယောက်ချင်းစီတိုင်းရဲ့အသက်တာဟာမင်္ဂလာရှိသောသူတွေဖြစ်ပါစေ။အယောက်ချင်းစီတိုင်းရဲ့အသက်တာဟာခရစ်တော်အလိုရှိတဲ့နိုင်ငံတော်နဲ့ဆိုင်တဲ့ကောင်းကင်နိုင်ငံသားတွေရဲ့အသက်တာမျိုးနဲ့ဘဝကိုတည်ဆောက်ပါလို့အားပေးခြင်းနဲ့အယောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပ